Chito Maiswe Bongo, Geno Dini Ani Bro, Jamroga. No one said about it. Dini, General D, American Bidongzu Nangama Solution, General Taujani, Manipsipare, Kuchia Solution, General Sena, Web, Silo, Mabima, General Asha, Asha, like the Queen Masution, Gola, Lau, Chibale, me. Erika Jaro, General Dini. Dini to the Wa, General to the Wa. 看有不就那有一天他那个了，骗，念念姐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 ，说他的七八的，就那，啊，就那哦，啊，继续拿现在都的秘密的 Facebook 啊，那不咯，啊，share路比家路线，其实你也点嘛吧，啊，就如果进入，哎呀，那个喏，对。 啊，谁定？谁定的木马？就是拄个八文家嘞，是啦，对不咯？底部就那标记嘛嘞，哎，你看下咯，这个呢，古那嘞就那青楼，那我把它就那文案比多一，古加罗嘞就那阿龙拿嘞奶奶，阿龙是来看嘛？啊，苗族宝贝，苗族拿嘞奶奶，啊，哈里呢就那拄个。看有七八个了，啊，这哪路？哎，你留我不马路哦，进入 Facebook 的嘛，哦，有这的嘛，你还进入？哪趟子呀？继续在洗的，哎，那路太嘛个，进入阿比进那个，别新鲜，弄不到我问下的。video lili go chino live ne be phip phip bidu be lwin lwin bo no bidu lwin lwin so de kha ma di tin ya je bro ho rom la go ne chin lo ni taw sa chin lo taw sa de lu ri ye win nga chin lo yo chino shaung chin bu le chino tai twon chin ma de kaung ma bi so de ka ja lo chino lo mya mya je mya mya yei so de ha ne pat pat bro chino များๆจาบู แก่จามาบ่าจรเราเยตมะเจนซาโอจรเราอัญญ์จิยเอาอ่านี่กอนี่กอสุริกามากอนี่ตัวออราซาซองคอราบ่าเนาะดุติยาซาซองคอราบ่านี่กอขันยีกอเงกอนี่บรอจรเราสิงห์ติโกจรเราเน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 สิจรเราจิชูบรอควายูชาซุอเนงเอดอมิวสิกโกเจดอตุติสบ้าอเนงเอดายะยามี ညာစွာကျဲတော်သူတွေညာစွာရဲရမိဟုမှတ်ကြလော့လူတိုင်းကိုလူလျောက်လူရည်နှမျောသောစိတ်နဲ့မလူမလူပဲမနေရဟုစိတ်ထင်းနဲ့မလူရအကြောင်းမူကားစေရနာစိတ်နဲ့လူတော်သူကိုသာဖျားသခင်နှစ်သက်တော်မူ၏ကျမ်းစာလာဒီကသူသည်စွန့်ကြဲစွန့်ကြဲပြီးဆင်းရဲသောသူတို့အားပေးကမ်းပြီးသူ၏ကြောင့်မှခြင်းနှင့်အစင်မြဲတည်တတ်၏ဟု လာဒီနဲ့ငယ်တဲ့တို့ဒီအရာရနိုင်တုံးလောက်တော့ဥစ္စာအမျိုးမျိုးအစဉ်ရှိ၍ကောင်းသောအကျင့်အမျိုးမျိုးနဲ့ထူးသဖြင့်ပြည့်စုံမြေအကြောင်းအမျိုးစုံသောမင်္ဂလာကျေးဇူးနဲ့ထူးသဖြင့်ပြည့်စုံစေခြင်းကဖျားသခင်တတ်နိုင်တော်မူ၏မျိုးစေ့ကျဲသောသူမူကားမျိုးစေ့ကိုလကောက်အစာဟာရကိုလကောက်ပေးတော်မူသောသူသည်တင်တို့အားမျိုးစေ့ကိုပေး၍ပွားများစေတော်မူမည်တင်တို့ဖြောင့်မတ်ခြင်းကိုလည်းကြွယ်ဝစေတော်မူ
မျိုးတော်စွန့်ကြဲပေးကန်းခြင်းအလုဟာအရာရာနဲ့ကြွယ်ဝခြင်းရှိသည့်ဖြစ်ရငါတို့အပြင်ဖျားသခင်ဤကျေးဇူးတော်ကိုချီးမွမ်းစေအကြောင်းရှိလိမ့်မည်အဲ့ဒီသူခဏနားအောင်တင်းနေကျွန်တော်ရဲ့ယုံကြည်ခြင်းကျွန်တော်ယုံကြည်သူတွေအသက်တာမှာကျွန်တော်ယုံကြည်ယုံနဲ့ ယုံကြည်လိုက်ယုံနဲ့မပြီးသေးဘူးဆိုတာပထမဆုံးကျွန်တော်ပြောချင်ပါတယ်။ဟိုမှာဖျားရှိတယ်ဒီမှာဖျားရှိတယ်ဖျားအများကြီးဒါပေမဲ့ကျွန်တော်ကိုကူကွယ်တဲ့ဖျားအသက်ရှင်တဲ့အသက်ရှင်တော်မတော်ဖျားဖြစ်တယ်ဟာလေလုယာအာမင်ဖျားရှင်နာမတော်တာဝေကြီးမှပါစေကျွန်တော်မိတ်ဆွေဒီကနေ့ကျွန်တော်ကိုကူကွယ်တဲ့ဖျားအသက်ရှင်တော်မတော်ဖျားဖြစ်တယ်အရာခတဲ့ဥပအရာခတဲ့ဥပစင်ပိုင်တော်ဆိုးတဲ
ကျွန်တော်ထိုင်နေခြင်းထားနေခြင်းအမှုကျွန်တော်တွေဟာလာကျွန်တော်အပေါ်ပါသွားနေခြင်းအမှုတွေဟာလဲပဲအဲ့ဒါဖះရှင်ကြီးဆိုတက်တက်နဲ့ကျွန်တော်ခံစားနေခြင်းမဟုတ်ပေဘူးလားမိတ်ဆွေကျွန်တော်လဲလျောင်းဖို့နေရာအခန်းနေအိမ်အပတ်မန်းစသဖြင့်ပြုလို့ရှိရင်ကျွန်တော်မောင်းနေနိုင်ဖို့ဘေးနေနော်စပေးမဖြစ်ဖြစ်မော်တော်ဆိုင်ကဖြစ်ဖြစ်ကားဖြစ်ဖြစ်အဲ့ဒါတွေပေးတာကလည်းအဲ့ဒါတွေပိုင်ဆိုင်နေနိုင်ခြင်းဟာလည်းအဲ့ဒါဖះရှင်ရဲ့ကြီးစုတော်တက်တက်ဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်ရဲ့ဖះရှင်ရဲ့ကြီးစုတော်ကိုကျွန်တော်မြင်များရှိတွေ့ကြရအောင်ကျွန်တော်ကြီးစုတော်မြင်များရှိတွေ့လို့ရှိရင်ဖះရှင်ရဲ့လက်တော်ဖះရှင်ရဲ့ကြီးစုမင်္ဂလာတွေမြင်များကျွန်တော်ပို့ဖို့ပြတော့မြင်နိုင်မှာဖြစ်တယ်မိတ်ဆွေမယုံရင် ဆက်ပြီးတော့လုပ်ကြည့်ပါဒီကနေ့မိတ်ဆွေဆိုကြပါစို့အချက်၅ချက်လောက်နဲ့စတင်ပါဆက်ပြီးတော့လုပ်ပါဖျားရှင်ကျွန်တော်အင်းကြီးလှလှလေးတွေပေးတွေ့တဲ့ကျေးဇူးတင်ကြမ်းချင်းပေးတွေ့တဲ့ကျေးဇူးတင်တယ်ဟုတ်လားကျွန်တော်နေပေးတွေ့အပတ်မနေပေးတွေ့ကျေးဇူးတင်တယ်စပေးပေးတွေ့တကားပေးတွေ့ကျေးဇူးတင်တယ်ပြောနိုင်ခြင်းကြားနိုင်ခြင်းမြင်နိုင်ခြင်းထိုင်နိုင်ခြင်းထားနိုင်ခြင်းအမှုတွေပေးတ
ซาในเจ้ฮัลโหลไปซามาเลยซาโลใหญ่นะบอกละเอ้อล่ะดิเจ้าเราจะสู้ตามเจ้ามาขนาดเราจะเอาเทปอะไรไม่สวยอาจารย์ซาซาจีไรปะทีนี้ข้าจะสรุปเช่นเราเสียเจ็บปวดแล้วไหมสังข้าจะอ่ะไม่ปวดแล้วไหมเบียวโลเราไม่โกนายมูดีพี่อาชีพจะสู้รอบอกละไม่สวยเอ้อล่ะดิปีโลเชียนพาลามเลยแกพี่อาชีพก็พาเบียวพาลูกใครนี่แหละสู้ราจันรู้ ชงจีดูเรื่องแต่ทำเอ็มรามาเยี่ยจีบาร์เลยชงไหมชงไหมพี่อาจารย์ไม่ตัวไหมพี่อาจารย์ตะขาตอนนี้หนูตะขายาวลุเชียงฮัลล่ะตะโดนลาลุ่มไหมดูที่เอเมริกันเองมาสุราบะเบียวราบะดูประมาณจีบมาสุรินทร์หูจันรู้โอ้แค่ขาดวันสุรินทร์ฮัลล่ะเสียงงานเยอะแต่มางามูพี่ลุเชียงตะเจ้าสายพี่ฮัลโหลมาพี่ลุเชียงตะเซ่เอ็ดลุเตล่าละ เออเราเรียนมีวันด้วยเนี่ยมาเกิดว่าจันโอ้อดีตอาชีพเนี่ยทุกอดีตอาจะมวยลาเราเลยเบี้ยลงนี่ละบ่เลี้ยงยาพี่อะไรฮัลโหลตั้งยืนเลี้ยงยาเลยฮัลโหลทุกอารมณ์เรามาเลี้ยงยาเลยสุดท้ายก็จะพี่อาชีพก็เออถ้าเราได้กูจันโอ้เบบีตัวบีตัวกันตัวกันแบบสักเรื่องจันโอ้พันเซนเลยเออเราเรียนมีวันด้วยเนี่ยมาเกิดว่าจันโอ้อดีตอาชีพเนี่ยทุกอดีตอาจะมวยลาเราเลยเบี้ยลงนี่ละบ่เลี้ยงยาพี่อะไรฮัลโหลตั้งยืนเลี้ยงยาเลยฮัลโหลท
ချုပ်ဖို့သူအပြစ်နုံနဲ့ကျွန်တော်ကဲနှုတ်ဖို့ဖျားရှင်သူ့မှာရှိတယ်တပါးတည်းသားတော့ယေရှုကိုဒီလောကကိုဆစ်ထုတ်လိုက်တာအဲ့ဒါကြောင့်ယေရှုကျွန်တော်ယုံကြည်လိုက်တာနဲ့ပါလဲကျွန်တော်တို့ဖျောက်မှတ်တော်သူတို့ဖျားရှင်ကတတ်မှတ်တာဟာလေလုယအာမင်ဟာလေလုယဖျားရှင်နာမတော်တာယုံဘုံကြီးပါစေအဲ့ဒါကြောင့်မိတ်ဆွေစဉ်းစားပါအမုံမြင့်ဆုံးထာဝရအသက်ကိုယေရှုခရစ်တော်ဖျားရှင်ကျွန်တော်တ
ဒီမှာခုနကကျွန်တော်ဖတ်တာအနေငယ်တော့မျိုးစေ့ကျဲတော့သူစပါးနေငယ်တာရှေးရများစွာကျဲတော့သူများစွာရှေးရများမှတ်ကြလော့အာဒီမှာရှင်ဘောလူကအပြတ်ဒီမှာကောရင်သူမှာရှိတဲ့ယုံကြည်သူပြောလိုက်တာဖြစ်တယ်ဆိုတော့ဒီကနေ့ကျွန်တော်တို့ကလည်းပြောလိုက်တာဖြစ်တယ်မိတ်ဆွေစေဖို့တဖို့ပေးရမယ်နော် ပြီးလို့ရှင်မရှင်အတွက်လှူထဲရမယ်စည်ရသားတွေကိုကျွန်တော်ကူညီရမယ်တတ်နိုင်တဲ့အဘက်ကနေကျွန်တော်နော်ငွေအတပြားလည်းဖြစ်နေတယ်ခွန်အားလည်းဖြစ်နိုင်တယ်ပညာသဘောနဲ့ကျွန်တော်ပညာပို့ချရလည်းဖြစ်နိုင်တယ်
များကြီးပေါ့ပြောမယ်ဆိုအများကြီးပေါ့အဲ့ဒါကဖះရှင်ကကျွန်တော်တို့လောက်ခိုင်းတဲ့အရာတွေဖြစ်တယ်ရင်ကတော့ကျွန်တော်ရေးတိုက်ပေးဖို့အဲ့ဒါကျွန်တော်မှာတောင်းရှိတယ်ကျွန်တော်တရားနဲ့တရားဟလာအငင်းပွားနေဖို့တရားနဲ့တရားတရားကိုပြည့်ကိုတရားကိုရှာရလည်းမျိုးထိုးနေဖို့အဲ့ဒါတွေကျွန်တော်အချိန်ကုန်တယ်အချိန်ရကုန်တယ်နော်အချိန်ရကုန်တယ်ဖះရှင်ပြောတဲ့အရာတွေပဲကျွန်တော်တစ်ခုပြီးတစ်ခုကျွန်တော်လုပ်ကြရအောင်အာမင်ဒီမှာလဲနည်းနည်းကျဲလို့ရှင်နည်းနည်းပဲရရမယ်ပြောတယ်အဲ့ဒီရဲ့ opposite ဆန့်ကျင်ဘက် meaning အတိတ်ဘက်ကဆိုလို့ရှင်တခြားဟုတ်မလားကျွန်တော်အတိတ်ဘက်ကောက်ယူမယ်ဆိုရှင်ညများကျဲတယ်လို့ကညများရရမယ်လို့ပြောတယ် hallelujah amen အဲ့ဒါကြတော့ကျွန်တော်တို့ကျွန်တော်အသက်တာနဲ့တော့မိတ်ဆွေတွေကိုကျွန်တော်အသက်တာနဲ့ကျွန်တော်တက်တခါမယ်ဆိုလို့ရှင်ကျွန်တော်ရှောက်လန်းလာကြတယ်ဟလာနှစ်ပေါင်းများစွာပေါ့နာကျွန်တော်အသက်အရွယ်နဲ့ပြောမယ်ဆိုရှင်အဲ့ဒါလို့ပြောလိုက်ဆိုကျွန်တော်ကဟာအိုမင်းနေပြီမဟုတ်ပါဘူးเนาะမြင်တဲ့အတိုင်းပဲကျွန်တော်ဒေါင်းလုံးမြင်ပါပဲဖျက်ရှင်ချေးစိုးတော်နဲ့ဆိုတော့ကျွန်တော်တတ်နိုင်တဲ့လောက်ဟလာကုထက်ငတ်တဲ့သူကုထက်နည်းနည်းဟိုစားเนาะဆင်းရဲတဲ့လူကျွန်တော်အရင်တနာတတ်တယ်ကျွန်တော်တတ်နိုင်တဲ့ဘက်ကနေအဖက်ဘက်ကနေကျွန်တော်အများတော့မကူညီနိုင်ပြီကျွန်တော်တတ်နိုင်ဆုံးကျွန်တော်ဘဝတရှောက်ကုန်လာခဲ့တယ်ဖျားရဲကောင်းမြတ်တဲ့အကြောင်းလေကျွန်တော်ရောက်တဲ့အရက်တိုင်းမှာကျွန်တော်ရေးတယ်ဟောတယ်ပြောတယ်ဝင်ကားတယ်တူချင်းတက်တဲ့ခံတယ်ဆိုတာကိုလည်းကျွန်တော်အခုဂဏိအချိန်လေးကျွန်တော်လုပ်နေဆဲပဲဖြစ်တယ်ကျွန်တော်အင်မတန်မှပျော်မွေ့ပါတယ်ယုံကြည်သူတော်တော်များများကလူအများကြီးရှိမှတရားဟောတာကိုပဲကျွန်တော်ခုံမြင်နေကြတယ်လူလောက်တောင်းတကြတယ်ကျွန်တော်လည်းလူကျင်တာပဲတောင်းတာပဲဒါပေမဲ့အဲ့ဒါကအဓိကမဟုတ်ဘူးဆိုတာကျွန်တော်ဒီကနေ့ထပ်မံပြတော့ကျွန်တော်ခွန်အားပေးပြစေယုံကြည်သူအရောက်တိုင်းဟာဆိုလို့ရှင်ကျွန်တော်အသက်ထောင်ရမျိုးစိတ်ကိုကျွန်တော်မြများကျဲလို့ရှင်ကျွန်တော်မြများရရမယ်ဟာလေလုယာအာမင်ဟာလေလုယာအသက်တရဖို့ရမယ်မိတ်ဆွေနော်အသက်တရဖို့ရမယ်ကဲကျွန်တော်ဘာတွေပဲလှလှစမ်းစာဘာပြောလဲဘာတွေပဲလှလှမလှမနေရဆိုတဲ့စိတ်သဘောနဲ့လှတာမျိုးမဖြစ်စေရဘူးနမျောတတနဲ့လူရာမျိုးလဲမဖြစ်စေရဘူးအဲ့ဒါလေမိတ်ဆွေသေးကြပြန်တော့စဉ်းစားပါကျွန်တော်တို့ကြည်စူတော့ခုနကျွန်တော်ဆောတော့ကျွန်တော်ပြောသလိုဖះရှင်ကကျွန်တော်အသက်ထာဝရယေရှုခရစ်တော်အားတပါးသေးတော့တော့ဆွတော်မူသည့်တန်ကျွန်တော်တို့ချစ်တယ်ကျွန်တော်ပေးတယ်ကျွန်တော်ကတကယ်ရယူတယ်ရယူပိုင်ဆိုင်နေတဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့လည်းကျွန်တော်မှာဖះရှင်ကနေလာတဲ့ကောင်းကြီးမင်္ဂလာတွေရည်တွဲပြီးတော့အဲ့ဒါလေးကိုကျွန်တော်ပြန်တော့ဟလာကြည့်စရောချင်းမွန်ချင်းနဲ့ပျော်ပျော်ရွှင်ရွှင်လေးနဲ့စိတ်တန်တန်လေးနဲ့ကျတို့လှူရမယ်အဲ့ဒါကိုကျန်စာပြောတာလှူတဲ့နေရာမှာကျတို့ထင်ပေါ်ကြော်စောခြင်းလို့ဟလာကျတို့အင်တာနက်တွေမှာ Facebook မှာ Group Mail တွေမှာဟိုနေရာဒီနေရာဒီသတင်းစာမှာကျတို့ထင်ပေါ်ကြော်စောခြင်းလို့ကျတို့လှူတာမျိုးလည်းမဖြစ်စေရဘူးเนาะမိတ်ဆွေအဲ့ဒါလည်းအရေးကြီးတယ်ဒီ letter ပဲကျန်စာပြောတော့ဗါလဲဒီ letter ပဲလောက်တဲ့အိုးတခြား letter ပဲမသိစင်းနဲ့အဲ့လိုကျန်စာလာတာအဲ့ဒါလို့ဆိုရကကြတော့ကျွန်တော်တို့ဖြောင်းမတ်တဲ့သူကျွန်တော်ယုံကြည်သူလို့ကျွန်တော်လူတွေကကောင်းကောင်းမြင်စေခြင်းနဲ့ဆိုလို့ရှင်ကျွန်တော်ပါဇက်ကပဲနှုတ်ကပဲကျွန်တော်ကျမက born again christian ကျွန်တော်ကျမကယုံကြည်ကျွန်တော်က christian ဆိုပြီးတော့ပြောတာလဲကောင်းမှာအဲ့ဒါကြီးမမြပြောတာတဲ့အလုံးနဲ့ကျွန်တော်တို့တည်တည်ပြဖို့ဒါပုံတည်တည်ပြဖို့ပုံတည်တည်ကောင်းပြတာကအင်မတန်မှအရေးကြီးတယ်ဒီနေ့ယုံကြည်လူရဲ့အားနည်းချက်ကျွန်တော်အခဏခဏပြောပါတယ်တခြားခြားသောဆက်ဆံပါတယ်အများကြီးပြောပါတယ်ပို့ချပါတယ်ကျွန်တော်ထပ်မံပြီးပြောပြစေဒီနေ့မိတ်ဆွေကဖះရှင်ရဲ့အခြေစတော်ခံစားနေတဲ့သူဆိုလို့ရှိရင်တနည်းပြောရမယ်ဆိုရင်ဖះရှင်ထာဝရအသက်ကိုရယူပိုင်ဆိုင်ထားတဲ့သူတယောက်ဖြစ်လို့ရှိရင်သူ့စကားနားထောင်ရမယ်ကျွန်တော်ခဏလာပြောသူ့စကားနားထောင်ရမယ်သူ့စကားနားထောင်တဲ့သူမှသူကပညာရှိတဲ့လူသူ့ရဲ့အသားသမီးအမှန်ကအစ်မန်းလို့သူကလည်းတတ်မှတ်တာအဲကကျွန်တော်ထင်ရကျဲလို့မရတော့ဘူးထင်ပေါ်ကြော်ကြားခြင်းလို့လှုပ်တာမျိုးလှူတာမျိုးဖြစ်စေရဘူးအဲဒါကိုကျွန်တော်ပြောခြင်းတာဟုတ်ပြီနော်ကျွန်တော်မိတ်ဆွေကျွန်တော်ပြောမယ်မိတ်ဆွေမှာဘလောက်ပဲရှိရှိမိတ်ဆွေပိုင်ဆိုင်ထားတဲ့အရာတွေ
တနေ့တစ်ချိန်ချင်းကြာလို့ရှင်ဖျားရှင်ကမိတ်ဆွေအသက်တာကိုနှုတ်ယူတော့မယ်မိတ်ဆွေသေတော့မယ်တနေ့နေ့ကျွန်တော်တေးရမယ်မဟုတ်လားအဲ့ဒါကိုကျွန်တော်ပြောတာမိတ်ဆွေသေဖို့ကျွန်တော်ပြောနေတာမဟုတ်ဘူးတနေ့နေ့ကျွန်တော်တေးရမှာအဲ့ဒါကိုကျွန်တော်ပြောကြတယ်အဲ့ဒီခါကြာလို့ရှင်မိတ်ဆွေကိုလက်ရှိပိုင်ဆိုင်ထားတဲ့အဆောက်အဦပစ္စည်းရွှေငွေဒီမှာပတ်ထားတယ်ဟာမှာဒီမှာဆွတ်
ဟိုအထက်အထက်ပဲစီအထက်ရစီယူသွားလို့မရဘူးအဲ့ဒါမှတ်ထားပေးပါမိတ်ဆွေတတိယပါကျွန်တော်ပြောတာမှန်ကျမ်းစာပြောတာပါဆိုတော့ကြောင့်အသက်ရှင်နေခိုင်ဖျားရှင်ပြောတဲ့အရာတို့ကျွန်တော်နာခံတဲ့အနေနဲ့ကျွန်တော်လိုက်နာကြရအောင်မရှိစင်းရဲတာတို့ကျွန်တော်လိုက်ပြီးတော့ကုန်ခဲ့ကြရအောင် ယေရှုခရစ်တော်မယုံကြည်တဲ့သူတွေတော့မှာဟိုတော့မလားကျွန်တော်ဒီအကလေးဟာလားစကိုင်းတိုင်းပြန်မှာပေါ်တော့ကောင်းကျွန်တော်ချင်းပြင်းနေပြန်မှာတော့ယေရှုရံပြတော့ကအိမ်နေပြိုးတယ်မလားတော်တော်များများဒုက္ခရောက်သွားကြတယ်မလားအဲ့ဒီမှာလည်းခရီးယံမဟုတ်တဲ့ဟာလားကိုမင်းသားတယ်ဟာလားမင်းသမီးတွေကတော့မှအလူတွေဟာလားကောက်ခံတော့လူကြလိုက်သေးတယ်လေအဲ့ဒါမကောင်းဘူးကောင်းပါတယ်အဲ့ဒါဘုရားရှင်ကသူတို့အသက်တာအပြင်လည်း တွေ့ရတာမျိုးကိုသူတို့စောင့်ရှောက်ထားတယ်လေဟုတ်လားဒါပေမဲ့အဓိကတာဝန်ပေးအပ်ခံရတဲ့သူကကျွန်တော်ယုံကြည်တွေဖြစ်တယ်ဆိုတာကျွန်တော်ယုံကြည်ရှိတယ်ဒီနေ့မေဆွေသက်တာမှာတယောက်သောသူကိုမြဟာလာမကိုယ်ခြင်းမရှိသေးဘူးဆိုလို့ရှင်တယောက်သောသူထံကိုမှပေးဆက်ခြင်းမျိုးမရှိသေးဘူးဆိုလို့ရှင်မေဆွေဖျားရှင်မှာဆုတောင်းပါ ဖျားရှင်ကပြောပါပါကျမ်းစာမြင်များဖတ်ပါကျမ်းစာထဲမှာဘာလို့ရမလဲဆိုတာအများကြီးပြောတယ်မိတ်ဆွေကျွန်တော်နဲ့လည်းဆက်ပြီးတော့သွားခြင်းပါတယ်အငယ်7တင်မှာထိုသို့တင်တို့သည်စင်လာစိတ်နဲ့မျိုးမျိုးသောစွန့်ကြဲပြီးခြင်းအလို့ကအရာရာနဲ့ကြုံဝခြင်းရှိသည်ဖြစ်၍ငါတို့အားဖြင့်ဖျားသခင်ယေရှုခရစ်ကိုချီးမွမ်းစေအကြောင်းရှိလိမ့်မည်အဘယ်သူနည်းဟုမူကားဤလှုပ်ကြွေးခြင်းအမှုသည်တန်ရှင်သူတို့ဆင်
ဒီနေ့ကျွန်တော်တို့ဆင်းရဲဆင်းရဲစွန့်ကြဲပေးကန်းခြင်းအရာတော်ကတို့တို့ဒီအောက်မေ့တော်ကဤလုတ်ကြွေးခြင်းမှုလက္ခဏာသက်တွေကိုထောက်ပြပြတဲ့ခြင်းကျေးဇူးတော်ချီးမွမ်းတဲ့ဤတင်းတို့နာထုံးမြတ်တော်ဘုရားသခင်ရဲ့ကျေးဇူးတော်ကိုလည်းတို့တို့ဒီထောက်လျင်တင်းတို့အဖို့အလုံးငါဆုတောင်း၍အလွန်ချစ်ခင်မြတ်တော်ခြင်းစိတ်ရှိကြ၏ပြောရွယ်မကုန်နိုင်တော့ဘုရားသခင်လက်ဆောင်ကျေးဇူးတော် အောင်မြေချီးမွမ်းခြင်းရှိစေတည်းအာမင်မိတ်ဆွေကြားပါလားအခုနကျွန်တော်ပြောတဲ့ဟာတွေထဲမှာအများကြီးပါပြီးသွားပြီဒီမှာနောက်ဆုံးတစ်ချက်ကျွန်တော်ပြောခြင်းတာကဖျားရှင်အမှုတော်မျက်နှာအစေခံတဲ့ the get sin မှာအစေခံတွေကိုကျွန်တော်တို့ယုံကြည်သူတွေကထောက်မှန်ပေးဖို့လှူပေးဖို့ကိုယ်ရင်မဆပ်ဖို့အဲဒီမှာပြောထားတာတန်ရှင်းတော်သူတွေကျွန်တော်တို့ရဲ့စင်ရဲ့ခြင်းကိုကျွန်တော်တို့ ထောက်ပံ့ပေးဖို့ဟာဖြည့်ပေးဖို့ကျွန်တော်ယုံကြည်သူတွေမှာတာဝန်ရှိတယ်အသင်းတော်တော်များများမှာအသင်းအုပ်ဆရာကိုလာစာများများပေးဖို့ကအဲတော်တော်လေးဟာလားစိတ်အနှောက်အယှက်ဖြစ်ကြတယ်လို့ပြောလို့ရှိရင်နည်းနည်းယဉ်ကျေးမယ်ထင်တယ်ကျွန်တော်အဲအဲဒါကအပေးအယူတော့ရှိရမှာပေါ့အဲဒီအသင်းအုပ်ဆရာပါစတာကလည်းတကယ်တကယ်အဲဒီအသင်းတို့အသင်းသားကို ချစ်ပြတော့အဲဒီအသင်းတော်တို့ရဲ့ဖျားရှင်ကသူ့ကိုခန့်ထားတဲ့နေရာဒေတာအသင်းတော်မှာသူအသင်းတော်အတွေ့လဲသူနှင်းရမြပြဆူတောင်းပြတော့တကယ်လက်တွေ့ပုံဖော်လှောက်ဆောင်တဲ့သူတော့ဖြစ်ရမယ်အဲတခါကျတော့လေဟိုသွားမယ်ဒီလာမယ်ဟိုတခါပြန်ထွက်ပြတော့ခရီးနှင်းမယ်ပြန်လာမယ်ဆိုတဲ့ဟာမျိုးတမန်ကရှန်ကနဲ့အသင်းတော်ကိုအသင်းတော်မှာပါစတာလုပ်ပြတော့ကလာစာ ယူရာမျိုးကတော့လေအတမျိုးပေါ့လေအဲ့ဒါမြင်မြတ်ကျွန်တော်မပြောခြင်းတော့ဘူးเนาะမြင်မြတ်ပြောရင်ကျွန်တော်မြင်မြတ်မုံမှာဆိုလို့ကျွန်တော်ဘက်ကတော့ချစ်လို့ပြောတာပါဟုတ်လား
ကျွန်တော်ပြောချင်တာတကယ်တကယ်အစေခံကျွန်ဖျားရှင်ရဲ့အမှုတော်ကိုထမ်းရွက်တဲ့သူတွေเนาะပါစတာမကဟိုမစ်ရှင်နရီဟလာတရားဟောဆရာတွေအင်္ဂလိပ်ဆရာတွေဆရာမတွေဟလာကျောင်းသားကျောင်းမှာလုပ်တဲ့သူတွေအများကြီးပေါ့ပြောမယ်ဆိုအများကြီးပေါ့အဲ့ဒါတွေကိုကျွန်တော်တို့ယုံကြည်သူတွေကသူတို့အမြဲတမ်းလေးလာပြီးတော့ကြည့်ရှုတင်တယ်သူတို့မှာစားစရာငတ်ပြတ်နေလို့ရှိရင်သူတို့ကျမ်းမာခြင်းချူးနေအာချူးတဲ့လို့ကသူတို့ဆယ်ဝန်ပြသွားပြောစေခံတက်ဖို့ဟလာစေခံပြဖို့လက်ထဲမှာငွေမရှိဘူးဆိုရင်အဲ့ဒါဘယ်သူမှတောင်းမရှိတယ်ကျွန်တော်တို့ရဲ့ညှိ့ဖို့ညှိ့ကိုအရင်ခောက်ခောက်တွေပဲဖြစ်တယ်မဟုတ်လားဆိုတော့ကသူတို့ရဲ့ညှိ့ကိုအရင်ခောက်ခောက်ဖြစ်တဲ့ကျွန်တော်တို့ကလည်းကျွန်တော်တို့ဘက်စီမှာလည်းကျွန်တော်တောင်းရှိတယ်ဆိုတာကျွန်တော်သိဖို့လိုတယ်တခါလာလေငွေရှာမယ်ရတဲ့ဟာလေးကိုအာဗန်ထဲမှာထဲမယ်အိတ်ကထဲမှာထဲမယ်အာနောက်မြေတစ်ကွက်ဝယ်မယ်နောက်ရတော့လဲနောက်တစ်ကွက်ဝယ်မယ်နောက်အိမ်တစ်လုံးစောက်ပြန်အောင်နောက်အိမ်တစ်လုံးစောက်ပြန်အောင်ဆိုတာမျိုးတော့အသင်တင်တော့လောအောင်ပါပေါ့နော်ချင်းချင်းပြတော့လောအောင်ချင်းချင်းပြတော့လောအောင်တခဏလေးအသက်တာတွဲမှာမိတ်ဆွေအကောင်းဆုံးအဖြစ်ဘုရားရှင်တွေအသက်ရှင်ပေးပါပေးလို့ပါများများပြေလို့လို့ရှင်များများရိတ်သိမ်းရမယ်အဲ့ဒါတွေဒီဟာတွေအားလုံးအဖျားရှင်နိုင်ငံတော်တွေ့ဖြစ်တယ်ဒါတွေအားလုံးအဖျားရှင်ဖြောက်မှတ်ခြင်းအတွေ့ကျွန်တော်လှုပ်ဆောင်နေခြင်းဖြစ်တယ်ဒါတွေအားလုံးလှူခြင်းဟလာပေးကမ်းခြင်းစွန့်ကြဲခြင်းဆိုတဲ့ဟာတွေအားလုံးကျွန်တော်ဟောနေရခြင်းဒီလိုဟလာကျွန်တော်ဝင်ခန့်နေခြင်းအမှုပါဖျားရှင်ရဲ့ကောင်းမြတ်တဲ့အတွေ့ပဲဖြစ်တယ်မဟုတ်လားမိတ်ဆွေဒါတကိုကိုယ်ကိုယ်တိုင်မလုပ်သေးလို့ရှင်သူမြောက်တော့ပြောပြဖို့တော့မလုပ်နဲ့ကိုကိုယ်တိုင်အရင်လုပ်ပါကိုကိုယ်တိုင်လုပ်လို့ခံစားတဲ့အေးမြခြင်းစိတ်ချမ်းသာခြင်းကောင်းခြင်းမင်္ဂလာအဖျားပြကိုတပါတခြားသောသူတွေစီမားပြန်တော့ဝင်ငှက်ပေးပါအဲ့ဒါကိုကျွန်တော်ပြောချင်တာကျွန်တော်တို့လုပ်တဲ့အရာတွေအားလုံးဟာကောင်းတဲ့အရာတွေလှုပ်လို့ရှင်ဗာလဲကျွန်တော်ဘေးနားမှာဖြစ်ဘေးပပလည်းမရှိတဲ့ဖះမယုံကြည်သေးတဲ့လူဖះမရှိဘူးလို့ပြောတဲ့လူတွေကဟာတဲ့ဟုတ်ပါလားဒီလူကဘာဖြစ်လို့ငါ့ကိုကကျူးဆိုင်နေတာလဲဒီလူကဘာဖြစ်လို့ငါ့ကိုလာတော့လှူတာလဲစားဖို့ပေးတာလဲဝတ်ဖို့ပေးတာလဲနေဖို့ဟာလာနေရာစီစဉ်ပေးတာလဲဆိုပြီးတော့သူစိတ်ထဲမှာစဉ်းစားမယ်အဲခါကျတော့နောက်ဆုံးမှာကဖះရှင်ကအလုတ်လုတ်ပြီးတော့ကဖန်ဆင်းရှင်သူ့ရဲ့ position ကိုတည်ဖို့ဖြာရှင်သူ့ရဲ့နှလုံးသားကိုပြောင်းလဲပြေးလိုက်မယ်ဆိုတာကျွန်တော်အယုံကြည်ရှိရမယ်ဒါကြောင့်ကျွန်တော်ဒီကနေ့နောက်ဆုံးအနေနဲ့ကျွန်တော်များများလှူရအောင်များများလှူကြရအောင်အဲများများလှူလို့ရှိရင်များများကျွန်တော်ရိတ်သိမ်းရမယ်မိတ်ဆွေရဲ့အသင်တော်ထဲမှာမိတ်ဆွေရဲ့အဖွဲ့အစည်းထဲမှာမိတ်ဆွေရဲ့ရက်ရွာထဲမှာမိတ်ဆွေသွားလေရရာတိုင်းခီးသွားတဲ့နေရာတိုင်းမှာကောမိတ်ဆွေလိုအပ်တဲ့သူတွေရှိလားမှုတော့ဆောင်ပြီးစင်ငတ်ပြတ်တာတွေနော်မိတ်ဆွေတွေ့လို့ရှင်ဆူတောင်းပေးပါနော်လက်ရှေးအရှေးဆံတော်ကပေးလို့ပါပေးလို့ကြရအောင်ဆိုပြီးတော့နောက်ဆုံးနေ့ကျွန်တော်ခေါ်အပ်ပေးပါစေချိန်မီဘရကြားထားတဲ့သူရောက်စီတိုင်းဖျားရှင်ကစားတယ်ပို့ကောင်းကြီးပေးပါစေကြီးစမြတ်တင်ပါတယ်